ယနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကိုကြေညာပါတော့မယ်။ပထမဆုံးတင်ဆက်ပေးချင်တာကတော့ရှမ်းပြည်တောင်ပိုင်းကိုတရက်ဆစာကကာကွယ်မည်ဟုကြေညာလာရှမ်းပြည်တောင်ပိုင်းတည်ငြိမ်ရေးနှင့်ပြည်သူလူထုကိုကာကွယ်သွားမည်ဖြစ်ပြီးဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်သက်ဆိုင်ရာအဖွဲ့အစည်းများမျက်နှာချင်းဆိုင်တွေ့ဆုံဖြေရှင်းသွားကြရင် RCSS SSA ကကြေညာဇူလိုင်လ26ရက်နေ့မှ28ရက်နေ့အထိရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီRCSS SSA ဘ ਹੁ ဌာနချုပ်လွေတိုင်းလင်း၌ကျင်းပသော2024ခုနှစ်6လပတ်အစည်းအဝေးနှင့်ပတ်သက်၍ကြေညာချက်ထုတ်ပြန်ရာတွင်ထည့်သွင်းထားခြင်းရှမ်းပြည်မြောက်ပိုင်းတိုက်ပွဲများကြောင့်ရှမ်းပြည်လူထုတို့သည်အိုးအိမ်ပစ္စည်းဥစ္စာများပျက်စီးဆုံးရှုံးရခြင်းတေဆုံးဒဏ်ရာရခြင်းနေရဲစွန့်ကွာစစ်ဘေးရှောင်နေရခြင်းများကြုံတွေ့ရသည့်အပြင်ကလေးသူငယ်များအမျိုးသမီးများတက်ကြီးရွယ်ဦးများတို့သည်လည်းအတ္တိဒုက္ခများအခက်ခဲများကြုံတွေ့နေရခြင်းတို့အပေါ်ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီအနေဖြင့်စိတ်မကောင်းခြင်းများစွာဖြစ်ခဲ့ရကြောင်း RCSS SSA ကပြောဆိုစစ်တပ်ကနိုင်ငံတော်အာဏာကိုသိမ်းယူမှုနောက်ပိုင်း3နှစ်ကျော်ကာလအတွင်း၌အကျိုးဆက်အားဖြင့်တိုင်းပြည်အနှံ့တိုက်ပွဲများဆင်ဆက်မပြတ်ဖြစ်ပွားခြင်းစီးပွားရေးကျဆင်းခြင်းလူအခွင့်အရေးချိုးဖောက်မှုများပြားလာခြင်းတရားဥပဒေစိုးမိုးမှုအားနည်းခြင်းကြောင့်နေရာဒေသအသီးသီးတွင်လူဆိုးတခိုးတားပြတို့များပြားလာခြင်းတို့သည်ပြည်သူလူထုအားလူမှုဒုက္ခအဝဝနှင့်အခက်ခဲများကြီးစွာကြုံတွေ့စေခဲ့ကြောင်း RCSS SSA ကဆက်လက်ပြောဆိုချမ်းပြည်တောင်ပိုင်းဒေသတည်ငြိမ်ရေးနှင့်ပြည်သူလူထု၏အသက်အိုးအိမ်ပစ္စည်းကာကွယ်ဆောင်ရှောက်သွားမည်ဖြစ်ပြီးပစ္စည်းဥစ္စာများပျက်စီးဆုံးရှုံးမှုမဖြစ်စေရေးအတွက်ချမ်းပြည်ပြန်လည်ထူထောင်ရေးကောင်စီအနေဖြင့်ပြည်သူလူထုနှင့်လက်တွဲပူးပေါင်း၍ကာကွယ်ဆောင်ရှောက်သွားမည်ဖြစ်ကြောင်းအသိပေးထားသက်ဆိုင်ရာအဖွဲ့အစည်းများအနေဖြင့်မျက်နှာချင်းဆိုင်တွေ့ဆုံဆွေးနွေးပြီးအပြစ်အခက်ရစဲရေးဆောင်ရွက်နိုင်ကြရန်နှင့်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးအတွက်တွဲဆောင်ဆွေးနွေးခြင်းဖြင့်ဖြည့်ရှင်းဆောင်ရွက်သွားကြပါယံ RCSS SSA ကတိုက်အဆိုပါအစည်းအဝေးကိုချမ်းပြည်ပြန်လည်ထူထောင်ရေးကောင်စီအကြံပေးပုဂ္ဂိုလ်များဗဟုအလို့အမှုဆောင်ကော်မတီဝင်များဗဟုဦးစီးကော်မတီဝင်များဗဟုကော်မတီဝင်များနှင့်ဌာနဆိုင်ရာတာဝန်ရှိပုဂ္ဂိုလ်စုစုပေါင်း232ဦးတက်ရောက်ခဲ့ပြီးအစည်းအဝေးတွင်ဌာနအသီးသီးကတင်ပြသည့်6လာတာလုပ်ငန်းအစီရင်ခံစာများအပေါ်ပြန်လည်သုံးသပ်ဆွေးနွေးခြင်းရှမ်းပြည်နှင့်ပြည်ထောင်စု၏လက်ရှိနိုင်ငံရေးစီရေးအခြေအနေများအားကျေပြန့်စွာသုံးသပ်ဆွေးနွေးပြီးရှေ့လုပ်ငန်းစဉ်များကိုချမှတ်နိုင်ခဲ့ကြောင်းသိရသည်။တနင်္လာနေ့မြို့နယ်လေတိတ်ရွာအနီးတွင်တိုက်ပွဲပြင်းထန်နေပြီးစစ်တပ်ဘက်မှ30ကျော်တနင်္လာနေ့မြို့နယ်လေတိတ်ရွာနီးတွင်တိုက်ပွဲပြင်းထန်နေပြီးအကြမ်းဖက်စစ်ကောင်စီတပ်သား30ကျော်တေဆုံးခဲ့ကြောင်းမြစ်ခေရိုင်ပူပေါင်းစစ်ကြောင်းနှင့်မှတာဝန်ရှိသူတဦးကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောကြားသည်ဇူလိုင်နေ့အကြမ်းဖက်စစ်သားအင်အား200ခန့်ဖြင့်ကျွန်းစုမြို့နယ်ဘက်မှစစ်ကြောင်းထိုးဝင်လာသောစစ်တပ်ကိုမြစ်ခေရိုင်ပူပေါင်းစစ်ကြောင်းနှစ်တပ်ဖွဲ့များကခုခံတိုက်ခိုက်ခဲ့ရာဇူလိုင်လ28ရက်နေ့အထိ30ရက်အတွင်းအပြင်းထန်ထိတွေ့တိုက်ပွဲ6ကြိမ်ဖြစ်ပွားခဲ့ကြောင်းရင်းတိုက်ပွဲများအတွင်းအကြမ်းဖက်စစ်သား30ကျော်တေဆုံးကအများအပြားဒဏ်ရာရရှိခဲ့ကြောင်းယမန်နေ့ဇူလိုင်လ28ရက်နေ့တိုက်ပွဲပုံမှုပြင်းထန်ခဲ့ပြီးအကြမ်းဖက်စစ်သားများကလေတိတ်ကျေးရွာအတွင်းဝင်ရောက်တက်ဆွဲထားကြောင်းသိရသည်ဇူလိုင်နေ့ကတည်းကကျွန်းစုမြို့နယ်ဘက်ကနေစစ်ကြောင်းထိုးလာတာကြီးရေလေ3ခုပေါင်းစစ်ကြောင်းထိုးတာတစ်စိတ်ရက်အတွင်းအပြင်းထန်ထိတွေ့တိုက်ပွဲ6ကြိမ်ဖြစ်တဲ့ဒီနေ့ကပိုပြင်းထန်နေအခုတော့စစ်ခွေးစစ်ကြောင်းကလေတိတ်ကိုဝင်သွားတယ်စခတ်သေးတာ30ကျော်တယ်ကျွန်တော်တို့ဘက်ကရဲဘော်တဦးထိခိုက်ဒဏ်ရာရထားတယ်ဟုမြစ်ခေရိုင်ပူးပေါင်းစစ်ကြောင်းနှစ်မတာဝန်ရှိသူတဦးကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောကြားထို့သို့အစီတက်သားများစစ်ကြောင်းထိုးဝင်ရောက်လာမှုကြောင့်ဒေသနေပြည်သူအမြောက်များထွက်ပြေးတိမ်းရှောင်နေရပြီးအကြမ်းဖက်စစ်ကောင်စီ၏လက်နက်ကြီးလေးကြောင်းနှင့်ရေကြီးမှုကပ်ပေးပါခံစားနေရသဖြင့်စားဝတ်နေရေးအခက်ခဲဖြစ်ပေါ်လျက်ရှိကြောင်းသိရသည်စစ်ကောင်စီကိုတိုင်းရင်းသားများနှင့်တော်လှန်ရေးတပ်များပူးပေါင်းတိုက်ခိုက်မှုကြောင့်အရှိန်ကြီးမားသောအောင်မြင်မှုများဆက်လက်ရရှိမည်ဟုဆိုအင်းသားများနှင့်တော်လန်ရေးတက်များပူးပေါင်းတိုက်ခိုက်မှုကြောင့်အရှိန်ကြီးမားသောအောင်မြင်မှုများဆက်လက်ရရှိမည်ဖြစ်ကြောင်းအမေရိကန်ကာကွယ်ရေးဝန်ကြီးဌာနလုံခြုံရေးဆိုင်ရာအာရှပစိဖိတ်လေးလာရေးဌာနအမေရိကန်ကာကွယ်ရေးတပ်ဖွဲ့ဒုတိယဗိုလ်မှူးကြီးငိမ့်ပါမောက်ခဒေါက်တာဒေါ်မီမီဝင်းဘက်ကပြောဆိုလိုက်သည်ယမန်28ရက်နေ့မြန်မာစံတော်ချိန်ဇူလိုင်လ26ရက်နေ့အမေရိကန်ပြည်ထောင်စု
California Pine, San Francisco Mure, Pulodi, Lulu Dresong Were, Bamauka, Dauda Domi Mi Wimbaga, Pudu, Dongda Bioso Lai Chin Pit.